စင်ကာပူစုံစမ်းစစ်ဆေးမှုတွေဟာဂုဏ်သိက္ခာကျဆင်းနေတဲ့မလေးရှားနိုင်ငံမှာရမောငွေအဖွဲ့အစည်းရဲ့ငွေကြေးအရှုပ်တော်ပုံကိုစုံစမ်းစစ်ဆေးရမှာကူညီဖို့အတွက်ကွာလာလံပူမြို့ကိုရောက်ရှိနေပြီးမလေးရှားအာဏာပိုင်နေနဲ့တွေ့ဆုံမှုတွေပြုလုပ်နေပြီဖြစ်တယ်လို့သိရပါဗျ။မလေးရှားနိုင်ငံဟာအစိုးရသက်လက်ထက်မှာအာဂရိလိုက်စားမှုတိုက်ဖျက်ရေးအတွက်ကြိုးပမ်းမှုတွေအရှိန်မြင့်လှုပ်ဆောင်နေတာဖြစ်ပါတယ်။အမေရိကန်နဲ့ဆွစ်ဇာလန်အပါအဝင်နိုင်ငံပေါင်း6နိုင်ငံထက်မနည်းဟာမလေးရှားဝန်ကြီးချုပ်ဟောင်းနာဂျီရာဇက်တီထောင်ခဲ့တဲ့ One Malaysia Development Barhead 1MDB အဖွဲ့ရဲ့ရမုံငွေတွေကနေဒေါ်လာ 40.5 ဘီလီယံကိုတရားမဝင်ထုတ်ယူမှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။စင်ကာပူရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူအမျိုးသမီးတဦးကမလေးရှားရဲတပ်ဖွဲ့ဟာ 1MDB နဲ့ပတ်သက်နေတဲ့စုံစမ်းစစ်ဆေးမှုတွေမှာပါဝင်ကူညီပေးဖို့မြစ်တာရခံခဲ့တာကြောင့်ကျမတို့ဘက်ကလည်းကွာလာလံပူမှာတွေ့ဆုံဖို့သဘောတူညီခဲ့တာဖြစ်တယ်လို့ပြောပါဗျ။ဒါပေမဲ့လည်းဘလို့ပဲပုံအကူအညီပေးသွားမလဲဆိုတာကိုတော့အသေးစိတ်ပြောဆိုခဲ့တာမရှိဘူးလို့လည်းသိရပါဗျ။မလေးရှားတာဝန်ရှိသူတွေဟာ FBI နဲ့ American တရားရေးဌာနကတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပြီးသတင်းတစ်ပတ်အကြာမှာပဲအခုလိုသတင်းထွက်ပေါ်ခဲ့တာဖြစ်ပါတယ်အမေရိကန်တရားရေးဌာနကတော့မလေးရှားဝန်ကြီးချုပ်ဟောင်းနာဂျစ်ကို 1MDB ရဲ့ငွေကြေးအရှုပ်တော်ပုံမှာနံပါတ်1တရားခံအဖြစ်ရည်ညွှန်းပြောဆိုထားပါဗျ။နာဂျစ်ကတော့မတမာမှုတစုံတရာပြုလုပ်ထားတာမရှိဘူးလို့ငြင်းဆန်ခဲ့ပြီးမလေးရှားအစိုးရဟာအမေရိကန်စုံစမ်းရေးမှုတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့2016ခုနှစ်တုန်းကပြောကြားခဲ့မှုတွေလို့လည်းသိရပါဗျ။စင်ကာပူနိုင်ငံကလည်း 1MDB နဲ့ပတ်သက်တဲ့လုပ်ငန်းကိစ္စတွေမှာငွေကြေးကမ္ဘာချမှုကိုထိန်းချုပ်ဖို့ပြက်ကွက်ခဲ့တဲ့ဘဏ်တွေနဲ့ဘဏ်တာဝန်ရှိသူတွေကိုအရေးယူဆောင်ရွက်ခဲ့ပြီး BSI နဲ့ Falcon ဘဏ်တွေလည်းဖျက်သိမ်းခဲ့ရတယ်လို့သိရပါဗျ။မလေးရှားဝန်ကြီးချုပ်တင်မဟာဒီယာဘင်မိုဟာမတ်ကလည်း 1MDB အရှုပ်တော်ပုံကိုစုံစမ်းစစ်ဆေးနေပြီးအဖွဲ့အစည်းအတွင်းမှာအကျဉ်းပြတ်ခြားဆောင်မှုကနေအကျိုးအမြတ်ရခဲ့သူတွေနဲ့အားပေးကူညီသူတွေကိုအရေးယူသွားမှာဖြစ်တယ်လို့အခိုင်အမာပြောကြားထားပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့သမိုင်းဝင်ရွေးကောက်ပွဲမှာတပည့်အရင်းခြားတဦးဖြစ်သူနာဂျစ်ကိုအနိုင်ယူခဲ့တဲ့ဝန်ကြီးချုပ်မဟာဒီယာဟာ 1MDB အရှုပ်တော်ပုံကိုစုံစမ်းစစ်ဆေးမှုတွေအများဆုံးပြန်လည်ပြုလုပ်ခဲ့ပြီးနာဂျစ်ကိုလည်းနိုင်ငံတကာကနေထွက်ခွာခွင့်ပိတ်ပင်ခဲ့တယ်လို့သိရပါတယ်။မလေးရှားဗန်နာရေးဝန်ကြီးကလည်းအရင်အစိုးရဟာဗဟိုဘဏ်နဲ့နိုင်ငံမှာယူနီမြုံနယ်မှုအဖွဲ့အစည်းခါဇာနာရုနဲ့အပေးအယူပြုလုပ်ပြီးရမုံငွေတွေသုံးစွဲခဲ့တာကြောင့် 1MDB အရှုပ်တော်ပုံနဲ့ပတ်သက်ပြီးတာဝန်ရှိနေတယ်လို့ပြီးခဲ့တဲ့သတင်းဘက်ကပြောကြားထားပါဗျ။မလေးရှားရဲ့တပ်ဖွဲ့ကတော့စုံစမ်းစစ်ဆေးအစီအစဉ်တစ်ရက်အဖြစ်ဝန်ကြီးချုပ်ဟောင်းနာဂျီရဲ့နေအိမ်နဲ့သူ့ရဲ့သားဖြစ်သူနေအိမ်တွေကနေငွေသားအဖြစ် ringgit 114 တန်းနဲ့တမိုးကြီးလက်ကအိတ်အလုံး400ကျော်ကိုသိမ်းဆည်းရမိခဲ့တယ်လို့ပြောကြားခဲ့ပါဗျ။